အားလုံးပဲမင်္ဂလာပါဗျာကျွန်တော် MMSC Entertainment Channel လေးမှာပြန်လည်ကြိုဆိုလိုက်ရပါတယ်ဒီကနေ့ကျွန်တော်တို့တင်ဆက်ဖော်ပြပေးခြင်းတဲ့အကြောင်းအရာလေးကတော့ခံတပ်ဖြစ်ခဲ့တဲ့ရွှေတဂုံနဲ့ရင်းမြင်တော်ဘောကစစ်တင်ချိုင်အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာ1814ခုနှစ်မေလ12ရက်နေ့မှာရွှေတဂုံကုန်းတော်ကိုအင်္ဂလိပ်စစ်တပ်ကတင်လိုက်ရာကစပြီးဖျားမှာအခြေချတက်ဆွဲဖို့ဖြစ်လာခဲ့ပါတော့တယ်ခင်ဗျာသွေးစေကံတိုက်ပွဲလိုလူသိများတဲ့ပထမအင်္ဂလိပ်မြန်မာစစ်ပွဲ1824မှာမြန်မာဘက်ကစစ်သူကြီးမဟာဗန္ဓုလာဦးဆောင်တိုက်ပွဲဝင်ခဲ့ရမှာအင်္ဂလိပ်ဗိုလ်မှူးအပါအဝင်အရာရှိနဲ့တပ်သား24ဦးကြာဆုံးခဲ့ပါတယ်တိုက်ခိုက်ဆိုင်ရရှိတော်များလည်းလက်နက်ပြည့်စုံလုံလောက်မှုမရှိခဲ့လို့မြန်မာဘက်ကရည်ရှိမရှင်သာတော့ပဲဒနုလူတို့ဆုတ်ခွာပေးခဲ့ရပါတယ်ခင်ဗျာ1826ခုနှစ်ဒီဇင်ဘာမှာစစ်ရော်ကြီးပြီးပြီးမှအင်္ဂလိပ်လက်ကနေဖျားကိုလွှဲပြောင်းယူနိုင်ခဲ့ပါတယ်ဒါပေမဲ့အပြီးပိုင်တော့မဟုတ်သေးပါဘူးခင်ဗျာဒုတိယစစ်ပွဲတတိယစစ်ပွဲတွေမှာမြန်မာတို့ထပ်မံအရေးနှိမ်ဆုံးနေခဲ့ပြီးနောက်ပိုင်း1869မှာတော့ရန်ကုန်တမျိုးလုံးကိုအထက်စီးကနေမြင်ရတဲ့ရွှေတဂုံဖျားကုန်းတော်ပတ်လေကိုအင်္ဂလိပ်ခံတပ်ဖြစ်အခိုင်အမာပြုပြင်ခဲ့ရမှာဖျားဖို့များဟာလည်းဖျားကြီးကိုအနောက်ဘက်ဆောင်တန်းမှာတက်ရောက်ဖူးမြော်ခွင့်မရခဲ့တော့ပါဘူးခင်ဗျာထို့ကာလကတော့စုစုပေါင်း89ခုနှစ်ကြာမြင့်ခဲ့ပါတယ်ခင်ဗျာတူးဆွာရောင်းချခဲ့တဲ့ရွှေတဂုံဖျားတို့ရဲ့ဌာပနာအင်္ဂလိပ်တို့အတွက်ဘန်နာဒီကာလဟာဗုဒ္ဓဘာသာဝင်တို့ဖို့များစွာနှင်နာခဲ့ရတဲ့ကာလလို့ပဲဆိုရမှာပဲဖြစ်ပါတယ်အကြောင်းကတော့တခိုးလက်ထဲဗန္ဒာလိုက်တော့အလိုက်ရသလိုပဲဖြစ်ပါတယ်ခင်ဗျာစစ်သားတို့ဟာဖျားကြီးအတွင်မှာရွှေစင်းလူငွေစင်းလူတွေရှိတာကိုသိရကအစပြုပြီးဌာပနာဖောက်ထွင်းတာတွေကိုလုပ်လာကြပါတော့တယ်စစ်သားကတဆင့်စစ်ဘိုးကတဆင့်ကလကတားအထိပို့ဆောင်ရောင်းချခဲ့တဲ့အမျက်ဆုံးကြီးကြီးတပ်တွင်းစီးပွားရေးပဲဖြစ်လာခဲ့ပါတော့တယ်ခင်ဗျာဒီလိုဆိုရင်ဖြင့်အကြီးအကဲဖြစ်သူအာဏာပိုင်တွေကတော့မတားမြစ်ကြဘူးလားတားမြစ်ဖို့နေနေတာတာအကြီးအကဲအာဏာပိုင်ဂျန်နရယ်ကမ်ဘွဲကိုယ်တိုင်ကနေဌာပနာပလိုက်ဖောက်ပြီးဥဆောင်ခိုးယူနေကြရအကြောင်းပဲဖြစ်ပါတယ်ခင်ဗျာခေါင်မလုံးမတော့မဆိုးပဲခံနိုင်ယူလားဗျာရွှေတုံဖျားသာမကရန်ကုန်မှာရှိသမျှဖျားတိုင်းကိုတိုက်တူးနေကြတော့တာပဲဖြစ်ပါတယ်ဒီစနစ်ကြီးလာပါတယ်ဆိုတဲ့လူမျိုးကြီးဝါဒီသမားတွေတိတ်ခါနဲ့ရိတ်ခါလဲကြတာပဲဖြစ်ပါတယ်ဒီလိုလုပ်ကြတာတစ်ချိန်တစ်ခါလဲရဆိုတော့မဟုတ်ပါဘူးခင်ဗျာဒုတိယအင်္ဂလိပ်မြန်မာစစ်ပြီးမှလည်းကုန်းတော်ပေါ်မှာတက်ဆွဲပြီးဌာပနာတိုက်ဖောက်ယူခိုးယူခဲ့တာတွေပထမအချိန်ထက်ပိုမိုဆူဆူရွရွလောက်ဆောင်လာကြပါတယ်မြင်မြင်တချို့ပြောပြကြရဆိုရင်တော့တူးဆွာရှာဖွေဖောက်ယူခဲ့ကြတာတွေအထက်ပြစ်စရာမှာရုပ်ပွားစင်းမှုတော်ကြီးမြင်မကောင်းအောင်ပြန်ကျဲနေတယ်လို့ဆိုပါတယ်ခင်ဗျာเจเจเปเป้ขู่อยู่มูตะเด็นเป็ดแหนลาราเนี่ยเอ็งนี่อ่ะบะยิงกันจุลอดาละโฮซีโกไรตาเมนลาอะไรที่เป้เพลลาเกบาระสิตไตนี่เดต้ากันนี่เดบาตาเยสาวูฤเพชซีพยาธาปนาฤผ่องทวินขู่อยู่ดาတော့ဖြင့်အမျိုးသားရေးဇာတိတာဖောက်ပြန်လွန်ရာကြတာမူလွန်စွာတိတ်ခါမဲလွန်လာရေလောက်ရတခုပဲဖြစ်ပါတယ်ဒါကြောင့်ဖြက်စီခိုးယူသူတိုင်းကိုပြင်းပြင်းထန်ထန်အရေးယူတော်မူလို့1852ခုနှစ်ဒီဇင်ဘာလ10ရက်နေ့ဆိုရဲအမိန့်နဲ့ထုတ်ပြန်လိုက်တော့မှနှစ်ပေါင်း200တွင်ရွှေတဂုံဖျားဖောက်ထွင်းမှုကြီးဏီကုန်းချုပ်အဆုံးသတ်လေပါတော့တယ်။ဖျားရင်မြန်မာဖနက်မစည်းရန်ခန့်တတ်နေစစ်သင်ကြိုင်းများဖယ်ရှင်းရန်တောင်းဆိုမှုရွှေတဂုံဖျားကုမ္ပဏီဟာနှစ်ပေါင်းများစွာအင်္ဂလိပ်တို့တက်ဆွဲထားစဉ်ကစစ်ပွဲအတွင်းကြာဆုံးခဲ့သည့်အင်္ဂလိပ်စစ်သားတွေကိုမြုံနယ်ရာစစ်သင်ကြိုင်းမြေလဲဖျက်လာခဲ့ပြန်ပါတယ်။ဖျားအရှိမြောက်တောင်တနင်္ဂနွေတောင်ဟာစစ်သားတွေကိုမြုံနယ်ခဲ့ရနေရလို့လဲဆိုကြပါတယ်ခင်ဗျာမြန်မာလူမျိုးတို့အတွက်မနှိမ်မြှုပ်ဝဲရလောက်ရတခုပဲဖြစ်ပါတယ်ထို့လျင်ခန္ဓာရောစစ်သင်ကြိုင်းကိုဖယ်ရှားပြီးဖျားပရမုံကြီးပြန်လဲရရှိဖို့မြန်မာတို့မြို့သူမြို့မြားကြိုးပမ်းခဲ့မိကိုတန်တရားဖြစ်ပေါ်တော့မရှိခဲ့ပါဘူးအဲ့ဒီချိန်ကခန္ဓာမြေပြန်အရေးကုန်းတော်ဘောကအင်္ဂလိပ်စစ်သင်ကြိုင်းပြောင်းရွှေ့ဖယ်ရေးတို့ထိုးနီးတူပေါ်ပေါက်လာခဲ့တဲ့ပြဿနာများလည်းရှိခဲ့ပါတယ်ဤကဖျားရင်မြင်တော်ဘောကိုဥယောပတိုက်တာအပါဝင်မြည်သူမြီမမဆိုဖက်နှက်ချွတ်ပြီးမှတက်ရံပဲဖြစ်ပါတယ်ခင်ဗျာဘီလက်ပြန်ဦးသိမ်းမောင်ကတဘာပတိဖြစ်ဦးဆောင်ပြီး1912ခုနှစ်မေလ1ရက်နေ့မှာရန်ကုန်မြို့ရှိဂျူဂလီဟောမှာလူမျိုးကြားတွေဖျားเจ้าမြေတွေပေါ်မှာဖက်နှက်မစည်းရဆိုတဲ့အဆိုတရက်ကိုဆွေးနွေးချမှတ်ခဲ့ပါတယ်1920ဒီဇင်ဘာလ5ရက်နေ့မှာလည်းရန်ကုန်ကိုလိပ်မှာတပိတ်မောက်ကျောင်းသားများကဆန္ဒပြတောင်းဆိုခဲ့ကြပါတယ်1920ဒီဇင်ဘာလ12ရက်နေ့မှာအင်္ဂလိပ်အတိုက်ခံလေးပါးဒီအမတ်ကာနယ်ဝစ်ဖူဇနီးမောင်နှံကိုတိုင်ဖျားပေါ်သူဖနှက်ချွတ်တက်ပြီးတပိတ်မောက်ကိုလိပ်ကျောင်းသားများနဲ့တွေ့ဆုံဆွေးနွေးရသဘောတူညီမှုရရှိခဲ့ပါတယ်ခန္ဓာနယ်စစ်တင်ကြိုင်ဖျက်ရှားရေးကိုလည်းဦးသိမ်းမောင်ကပြည်သူကိုတက်လှမ်းလို့ဆိုခဲ့ရလူလူကြားကြဲကြဲလောင်းလောင်းဖြစ်လာခဲ့ပါတယ်လူတောင်းချီလက်မှတ်ထိုးကောက်ယူစုဆောင်တင်ပြတောင်းဆိုကြပါရယ်ခင်ဗျာခေရန်မီကြောက်တို့နဲ့မီဒီယာဖရာရင်ပြင်ဟာစစ်ကြောင်တော်၎င်းတစုံတရာတဘာဝပေးကြောင်တော်၎င်းအချိန်မီပောက်ကွဲပျက်စီးကဖရာကြီးကိုထိခိုက်ပျက်စီးစေနိုင်လို့ဖယ်ရှားပြဖို့အချိန်ချင်းတောင်းဆိုခဲ့ကြပါရယ်ဆွေးနွေးတောင်းဆိုမှုတွေညှိနှိုင်းမှုတွေရတဲ့အထိ
အရက်ဘက်အာနာပိုင်းပေါရောသူများနဲ့အဖွဲ့ဖွဲ့စည်းအသီးသီးကကျိုးပန်းဆောင်ရွက်ခဲ့ကြပါတယ်ခင်ဗျာ1929ဇန်နဝါရီလ22ရက်နေ့မှာတော့ကုန်းမော်ကအင်္ဂလိပ်စစ်သင်ကြိုင်းကိုကန်တော်မင်းအင်္ဂလိပ်စစ်သင်ကြိုင်းတို့ခက်ခက်နန်းနားဖြင့်ပြောင်းရွှေ့ခဲ့ကြပြီး1929ဒီဇင်ဘာလ28ရက်နေ့မှာတော့ဖျားမှာတက်ဆွဲထားတဲ့အင်္ဂလိပ်စစ်တပ်ကိုလည်းပြန်လည်ဆုတ်ခွာပေးခဲ့ပါတယ်ထိုချိန်ကရွှေတုံဖျားနီးတူဘိုတော်ဖျားမှာလည်းအင်္ဂလိပ်စစ်သင်ကြိုင်းရှိခဲ့ဘူးပါတယ်ခင်ဗျာ1930မတ်လ2ရက်နေ့မှာတော့အင်္ဂလိပ်စစ်တပ်ရှိစဉ်ကပြည်သူပြည်သားများတက်ရောက်ဖူးမြော်ခွင့်မရခဲ့တဲ့အနောက်ဘက်ဆောင်တန်းကြီးကိုတန်ခါပါ4000အားဆုံးခဲ့၍မတ်နေ့130ကျော်ဖြင့်ကျွေးမွေးအပ်ခံပြီးပြန်လည်ဖွင့်လှစ်ပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မိញမ်းထားတာကတော့ဆရာဦးသိမ်းမောင်ရန်ကုန်ရာဇဝင်သမိုင်းနဲ့ Wikipedia Pinterest တို့မှာတပုံများကိုအချက်အလက်များကိုစူးစီးစုဆောင်ပြီးတော့ဖော်ပြပေးတာပဲဖြစ်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ